ဒါကြောင့်မို့ဒီတိုင်းသွားရင်တော့လာရှုဟာကျွန်တော်တို့ MNDAA ရဲ့လက်ထဲကိုကျသွားမှာပါ။အဲဘလောက်ထိလာနိုင်မလဲ။လာရှုသိန်းဒီအဲ့လောက်ထိရ။အဲ့ဒီတဲ့ကြော်ပြီးတော့သူတို့ဆင်းလို့ရှိရင်ဘာဖြစ်သွားနိုင်လဲဆိုတော့ဝါယူမှာအမျိုးသားရေးရှစ်ပွဲထိသွားနိုင်။အဲ့ဒီစကားတော့နည်းနည်းလွန်သွားငောင်းလွန်သွားလိမ့်မယ်။ဒါကြောင့်လဲစစ်ကောင်စီကအခုကလက်ကျနေရနေယုံထားဖို့အတွက်အချိန်ချင်းကြိုးပမ်းနေတာပဲဖြစ်ပါတယ်။အဲ့တော့အခုကျွန်တော်တို့ရှမ်းမြောက်ဒေသလာရှိုးတိုက်ပွဲတွေကိုကြည့်အောင်ပါလာရှိုးတိုက်ပွဲနဲ့ပတ်သက်ပြီးတော့အခြေအနေပေါ်မှာလည်းအားလုံးကသိကျင်နေကြတယ်ဆရာအနေနဲ့စည်ရဲတွေ့ကြုံနေရှိတဲ့အခါကျတော့ဒီလာရှိုးတိုက်ပွဲအခြေအနေကဘယ်လိုဆုံးသက်မလို့ဆရာခံမှန်းပြောဆိုနိုင်မလဲဗျာအခုကလက်နက်ကိုင်အင်အားစုတွေတဲ့ကကျွန်တော်တို့သူသဖြင့်ဂျူလူ SA ဦးဆောင်တဲ့ FBNCC အဖွဲ့ပေါ့ဗျာအဲ့ဒီဖွဲ့ကတရုတ်နယ်စပ်မှာနောက်ပြီးတော့အဲ့ဒီဖွဲ့ရဲ့ဥက္ကဋ္ဌကလည်းကျွန်တော်တို့ဝဖွဲ့ဝဖွဲ့ကလည်းအဲ့ဒီမှာသူကလည်းကျွန်တော်တို့ဝနယ်မှာ confederate အာဏာတွေရထားတဲ့အခါကျတော့သူကတရုတ်ခိုင်းတာပဲအကုန်လုပ်နေတာဒါပေမဲ့သူနဲ့မတူတဲ့အဖွဲ့အစည်းတွေကတော့မတူတဲ့တရံနဲ့ဖဲ့ထွက်ဂျုံးကန်နေကြတာပဲအဲ့တော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဘာလဲဆိုဒီဖွဲ့တွေအားလုံးကဗမာပြည်ထဲမှာသူတို့ရဲ့အဆင့်နေရာနဲ့နေမြေကျယ်ဝန်းအရှိန်အဟွာဩဇာတိုးချဲ့ဖို့အတွက်အခွင့်ရတယ်ဆိုရင်လုပ်ကြတာကြီးပါပြောချင်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့အခုလာရှုကို MNDA ကတိုက်ကြောင်မဲကိုကျွန်တော်တို့ DNL ကတိုက်တရုတ်ပေးတဲ့အမိန့်ကိုမတိကျိုးကျွန်ပြုတ်ပြီးတော့အခုတိုက်ပွဲတွေကဆက်ဖြစ်နေတာဖြစ်တယ်လို့ကျွန်တော်ကယူဆတာဒါကြောင့်မို့ဒီတိုင်းသွားရင်တော့လာရှုဟာကျွန်တော်တို့ MNDA ရဲ့လက်ထဲကိုကျသွားမှာနောက်တစ်ခုကခုနကပြောတာကိုပြန်ခေါ်အောင်လို့ရှိ FBNCC အဖွဲ့တဲမှာပါတဲ့အဖွဲ့တိုင်းအဖွဲ့တိုင်းကချင်းနေပြီလို့အခွင့်သာလို့ရှိရင်တက်ပြီးတော့เนาะနယ်မြေချက်ထွင်ကြတာသိမ်းကြတာအဲ့တော့ဝါလည်းအခုသူတန်ရန်ဝင်သိမ်းလိုက်เนาะသူနောက်လိုက် SSPP ကကျွန်တော်မိုင်းရေကိုဝင်ပြီးတော့သိမ်းဒါတွေအားလုံးကဘာလဲဆိုသူတို့ကညဉ့်ညံ့ရေးစကားခေါ်ဆေးရဆေးရပြောဒါပေမဲ့လက်တွေ့ကတော့ကိုယ့်ရဲ့ဩဇာကနေမြေစိုးရင်းနယ်မြေကိုကြီးထွားလာမယ်ဆိုလို့ရှိရင်တရုတ်စကားလည်းနားမထောင်ပါဘူးသူကျွန်တော်ကပြောချင်အဲ့ဒါကြောင့်တရုတ်ကစစ်ရခိုင်ဆဲခိုင်းတာကျွန်တော်ဒီလောက်ကိုဖြစ်ဖြစ်နောက်လာတွေပဲဖြစ်ဖြစ်ဘာတွေပဲဖြစ်ဖြစ်တိုက်ပွဲတွေရဆက်ဖြစ်နေဦးမှာ DNLA နဲ့ဆက်ဖြစ်နေမယ် MNDA နဲ့လည်းဆက်ဖြစ်နေမယ်လို့ကျွန်တော်ကတော့ယုံကြည်တဲ့အကြောင်းပြောချင်ပါအဲ့တော့ရှမ်းမြောက်ဒေသမှာ FNCC ရဲ့မဟာမိတ်အင်အားစုတွေကြားမှာဒါဝန်ကြီးညွတ်ညွတ်နဲ့စစ်ကောင်စီအောက်ကနေယုံထွက်ပြီးသူတို့ဘောင်သူတို့တိဆောက်သွားနိုင်မယ်အနေအထားတစ်ခုဖြစ်လာနိုင်တယ်လို့ဆရာဆိုလိုတာပေါ့အဲ့လိုအခြေအနေကတော့ဖြစ်လာနေပါတယ်ဒါပေမဲ့အဲ့လိုအခြေအနေရောက်ရှိဖို့အတွက်ဂျူလူ SC ရောမိုင်းလာရောဂျွန်ရောဂျွန်ရောကျွန်တော်ပြောရလို့ရှိရင်တန်လွင်မြစ်အရှိပဲချမ်း AR မြစ်အရှိပဲချမ်းမြို့ပြဆိုရင်မန္တလေးအဲ့လောက်အထိပဲဝင်လို့ရမှာပြည်သူတော်လိုင်းအင်အားစုကြီးနောက်ဒန်သာလက်နက်ကိုင်ဖွဲ့စည်းဥမာအဖြစ်ရခိုင်တို့ပေါ့ဗျာနောက်တပြီးတော့ဂရနီတို့လို့ပေါ့ဗမာပြည်ရဲ့ကျွန်တော်တို့အနောက်ချမ်းမှာရှိနေတဲ့အင်အားစုအထူးသဖြင့်မြေပြန့်ဒေသမှာရှိနေတဲ့စကိုင်းတိုင်းမန္တလေးတိုင်းနော်ပဲခူးတိုင်းမြို့ဝကျွန်းပေါ့အဲ့ဒီဒေသတွေအထိဒီအင်အားစုဝါရော UNFPNCC အဖွဲ့တစ်ခုလုံးရောတင်းကျုံနိုင်တဲ့အနေအထားမရှိပါဘူးအဲ့လိုလုံးမယ်ဆိုလို့ရှိရင်တော့တရုတ်တပ်နောက်ကဝင်လာမှာပဲဖြစ်အဲ့လိုမှမဟုတ်လို့ချင်းမဖြစ်နိုင်ပါဘူးအဲ့တော့အဲ့ဒီအနေအထားကိုအဲ့ဒီနိုင်ငံရေးဆက်ထုံးကိုသူတို့ဘလောက်ဖြေနိုင်လဲဖြေနိုင်လို့ရှိရင်တော့ကျွန်တော်တို့စစ်ကောင်စီရဲ့တပ်ကိုမြေမြုပ်သိမ်းယူပြီးတော့ကျွန်တော်တို့တကယ်ကိုကျွန်တော်စစ်အာဏာရှင်စနစ်ခြုံငိမ့်မဲ့အနေအထားကိုဥတည်သွားနိုင်မှာအဲ့လိုမှမဟုတ်ဖဲနဲ့သူတို့နီးစပ်ရာမြို့လေးတွေသိမ်းနိုင်ရုံရရှိရုံနဲ့ဝါဘွဲရောမိုင်းလာရောMND ကိုကန်ရောမဖြစ်ပါဘူးသူကတပီလုံးကိုကိုစားပြုနိုင်တဲ့လူဦးရေနဲ့နေအနေအထားမရှိပါဘူးပုံမှန်လည်းပြောကြမယ်ဆိုလို့ရှိရင်လာရှိုသိန်းကြီးကြောလာလို့ရှိရင် MND ကလူတွေနေစကားပေါက်ကိုခက်ပါရှမ်းလိုတောင်ပြောလို့မရတော့ပြဿနာတွေအများကြီးပါအဲ့တော့တကယ်တမ်းကိုဒေတာကိုချက်နဲ့တော့ချက်ပြီးလို့ရှိရင်တပြည်လုံးတိုင်းတာနဲ့ကျွန်တော်တို့ရှင်းအနာရှင်စနစ်ပြတ်သုံးအောင်လုပ်မယ်ဆိုရည်ရွယ်ချက်ရှိတယ်ဆိုလို့ရှိရင်အနောက်ချမ်းမှာရှိနေတဲ့အင်အားစုတွေမြေပြန့်ဒေတာမှာရှိနေတဲ့အင်အားစုတွေနဲ့ပူးပေါင်းနိုင်တဲ့လမ်းကြောင်းတချို့သူတို့လျှောက်ကြမလျှောက်လို့မရဘူးကွာအင်အားဘလောက်ကြီးတယ်ပြောပြောတပြည်လုံးသိမ့်နိုင်တဲ့အနေအထားမရှိပါဘူးအဲဘလောက်ထိလာနိုင်မလဲလာရှိုးသိမ့်နေအဲ့လောက်ထိရ
အဲ့ဒီတဲ့ကြော်ပြီးတော့သူဆင်းလို့ရှိရင်ဘာဖြစ်သွားနိုင်လဲဆိုဝါယူမှာအမျိုးသားရေးစစ်ပွဲအထိသွားတယ်အဲ့ဒီစကားကတော့နည်းနည်းလွန်တော့ငောင်းလွန်တော့လိမ့်ဒါပေမဲ့အဲ့ဒီလူမိုက်မဲတဲ့အလုပ်ကတော့မလုပ်ကြဘူးအမျော်မြင်ရှိစွာပူပေါင်းဆောင်ရွက်ကြလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ຫນွေဦးတော်လိုင်းအင်အားစုတွေကလည်းဒါတစ်တုံညာနှစ်ခွန်ပေါ်လာတဲ့ဟာဒီလှုပ်ရှားမှုနဲ့တူဒါပို့ပြီးတော့ဟိုအားကျုံမှန်တက်ဖြစ်လာတယ်ဆိုတော့အခုဒုတိယပိုင်းမှာလည်းတစ်တုံညာနှစ်ခွန်ဒုတိယပိုင်းမှာလည်းဒါလက်ချင်းပို့ချိတ်လာတော့တွေ့ရတယ်ဆိုတော့ဒီရှမ်းမြောက်ဒေသကဒီလှုပ်ရှားမှုကြီးတော်လန်ဥက္ကံမှုကဒီဆရာဦးနဲ့ပြောသလိုအောက်ပိုင်းကြီးဆင်းလာဖို့တပြီလုံးပေါ်တခြားတိုင်းသားအင်အားစုတွေရောຫນွေဦးအင်အားစုတွေရောစုပေါင်းထားတဲ့အင်အားစုကြီးဖြစ်လာကြတော့အဲ့ဒီအဆင့်ထိရောက်ဖို့ ਆ ရောဘယ်လောက်ထိလုပ်ဖို့လိုအပ်မလဲဆရာအဲ့ဒါကတော့အလွန်ခက်ခဲတဲ့လုပ်ငန်းတာဝန်ကြီးပါသို့တော်ညာလဲမလုပ်ရင်မဖြစ်ဘူးလုပ်ရင်ဖြစ်တယ်အရေးကြီးတာပိုင်းဖြတ်ချက်ရှိရှိနော်ဘာတွေပိုင်းဖြတ်ဆက်အနာရှင်စနစ်ကိုဆုံးတိုင်တိုက်မယ်တို့ချင်းချင်းရှိတဲ့ပြဿနာတွေပူးပေါင်းဆောင်ရွက်ကြမယ်တို့ချင်းချင်းကြားထဲမှာအပြန်အလှန်ထောက်ကူပြုရဲနော်အပြန်အလှန်ကြိုးပြုနိုင်တဲ့နော်ရှစ်မဟာဗျူဟာတွေစစ်လက်နဲ့ဖြန့်ခွဲမှုတပီလုံးသိမ့်ပိုက်ရေးဆိုရဲအမျော်မြင်နဲ့ပူပေါင်းဆောင်ရွက်လာမယ်ဆိုရင်တော့ဖြစ်နိုင်ပြီ။ဒါပေမဲ့အဲ့လိုဥဆောင်နိုင်မဲ့အင်အားတော့ဒီနေ့ထိကျွန်တော်မမြင်မိသေးပါဘူး။ဒါပေမဲ့အဲ့လိုအင်အားမျိုးကိုတိဆောက်ယူဖို့လိုတယ်လို့ပဲပြောချင်ပါတယ်။ဟုတ်ကဲ့။အဲ့ဒါဆိုရင်ဒီရှမ်းမြောက်ဒေသမှာဒီစစ်ကောင်စီကိုသူတို့ခုခံတော်လှန်တဲ့စစ်ကောင်စီကင်းစင်အောင်သူတို့ဒီတိုင်းသားတွေကဆောင်ရွက်နိုင်တဲ့တိုင်အောင်ဟိုတစုံတရာစစ်ကောင်စီနဲ့ပြန်ပြီးတော့ဒီးလုံသွားတာပေါ့ပေါ့စကားပြောပြီးစစ်ဆက်ညှိနှိုင်းသွားတာမျိုးလဲဖြစ်လာနိုင်လားဆရာအဲ့ဒါဟိုကဲစစ်ကောင်စီကတော့ကမင်းတို့ယူလိုက်တော့မင်းတို့ဒေတာအုပ်ချုပ်ရေးယူဒီဘက်တော့မြေပြောင်တော့လာမတီနေစသည်ဖြစ်တယ်အဲ့လိုမျိုးစစ်ဆက်ညှိနှိုင်းမှုကရောဖြစ်လာနိုင်ကြီးရှိလားစစ်ကောင်စီနေနဲ့ဖြစ်လာတာပါလိမ့်မယ်ဖြစ်လာနိုင်ပါတယ်အဲ့ဒါဆိုရင်တော့တိုင်းနဲ့ပြည်နဲ့ထီးနဲ့နန်းနဲ့နေဖို့ကိုမျိုးသားရေးလှုပ်ရှားမှုကိုကျွန်တော်တို့တွန့်တင်တဲ့အင်အားစုဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့ကျွန်တော်ပြောချင်တယ်။ကျွန်တော်တို့တပီလုံးကိစ္စကိုတပီလုံးအင်အားစုစုစည်းနိုင်မှာရမှာဖြစ်ပါတယ်။စစ်ကောင်စီဟာရှစ်တောင်အာရှမှာဒုတိယစစ်အင်အားအကြီးဆုံးလို့ပြောခဲ့တာအလကားမဟုတ်ပါဘူး။ရှမ်းပြည်မှာတိုက်သိမ်းလိုက်တဲ့စစ်စခန်းပေါင်း300လောက်ရှိ။အခုရခိုင်မှာလည်းစစ်စခန်းပေါင်း150လောက်ရှိ။အဲ့တော့တပီလုံးမှာဆိုရင်သူဘယ်လောက်ထိစစ်စခန်းတွေတိစောက်ထားတယ်ဆိုတာကျွန်တော်တို့မျက်မြင်ဒီအင်အားအလုံးကိုတစုတစ်ခွဲတဲနဲ့အပိုင်သိမ့်နိုင်မှုဆိုတော့မလွယ်ပါဘူးကျွန်တော်တို့ကပြီးခဲ့တဲ့အနှစ်90ကစစ်ကောင်စီနဲ့ဆက်ဆံခဲ့တဲ့ငင်းငယ်လုပ်ငန်းရှင်တွေရဲ့အနှစ်သာရကိုမလေးမကျဘူးအဲ့ဒီပုံမှာထပ်ယုံကြည်ကြတယ်အဲ့ဒီယုံကြည်မှုနောက်ကောက်ကောက်ပါအောင်လိုက်ကြတယ်ဆိုရင်တော့နော်ဘယ်တော့မှအဲ့ဒီစဉ်းစားနည်းနဲ့ဆိုလို့ရှိရင်ဘယ်တော့မှအာဏာရနိုင်ကြမရှိဘယ်တော့မှလည်းအောင်ပွဲကိုမျှော်မှန်းလို့ရမှာမဟုတ်ဘူးတန်ရနာတပွက်ချင်းကျွန်တော်အနေနဲ့နှိုးစော်သတိပေးခြင်းနဲ့ဆန္ဒရှိပါတယ်ကျွန်တော်တို့သဘောပေါက်မှုကောင်းပါပြီပေါက်တန်တလောက်လည်းပေါက်ပကြပြီထင်ပါတယ်ဒါပေမဲ့ညီညွတ်ရေးအတွက်ဒီတဲ့ပုံပြီးတော့ကျွန်တော်တို့ဘူပေါင်းဆောင်ရွက်ကြဖို့လိုတဲ့အချိန်ကာလကြီးရောက်လာအထူးသဖြင့်ဒီအချိန်မှာအဲ့ဒါအားလုံးကိုကျွန်တော်တို့ဥစည်းကောင်းဆောင်ပေးမယ်အင်အားစုမရှိသေးတဲ့ဒီနေ့ကာလမျိုးမှာပို့ပြီးတော့နုံနုံကြာကြာတက်တက်ကြောကြာနဲ့ဘူပေါင်းဆောင်ရွက်ရေးကိုကျုပ်ဘာမှုလူတဲ့အချိန်ရောက်နေပြီအဲ့ဒါကျွန်တော်တို့ရဲ့ဗမာပြည်အနာကကံကြမ္မာကိုအဆုံးဖြတ်ပေးမယ်လမ်းကြောင်းဖြစ်တယ်လို့ကျွန်တော်ပြောချင်ပါအဲ့တော့290ကျော်လာပြီဖြစ်တဲ့ပြည်တွင်းစစ်မြန်မာနိုင်ငံရဲ့အခြေအနေကအခုကအစိုးဆုံးအခြေအနေကိုရောက်လာပြီဖြစ်တဲ့အတွက်ဟိုဘလို့အဆုံးတက်နိုင်မလဲဆရာဆရာရဲ့သုံးသက်ချက်ပေါ့တိုက်ပွဲအတွင်းမှာတော်လိုင်းအင်အားစုအချင်းချင်းပုံမှုစီးလုံးပြီးတော့မဟာဗျူဟာမြောက်တဲ့ဆိုလိုတာကတော့နေပြည်တော်ကိုစစ်ကြောင်းအားလုံးဝိုင်းဝန်းတိုက်ခိုက်ကြဥတီချစ်တက်ကြဆိုရကျွေးကြော်တမ်းမျိုးစီရီယာ NUG ကောင်းဆောင်တဲ့အဖွဲ့အစည်းတွေတိုင်းရင်းသားအဖွဲ့အစည်းတွေ EAO တွေ PDF တွေအဲ့ဒီရီမန့်ချက်အတိုင်းတိုက်ပွဲအတွင်းမှာပူးပေါင်းဆောင်ရွက်နိုင်တဲ့အခြေအနေတရက်ကိုထူထောင်နိုင်တယ်ဆိုလို့ရှိရင်တော့ဒီစစ်ပွဲမှာပြည်သူတွေဘက်ကမုတ်ချအနိုင်ရမှာဒါပေမဲ့အဲ့ဒီထဲမှာအကွေအောက်တွေတော့ရှိအောင်မယ်ဆိုရင်တော့အချိန်ကာလတစ်ခုတော့ကျွန်တော်တို့ယူရနိုင်တဲ့အနေအထားရှိပါတယ်။ဒါပေမဲ့အဆုံးသတ်အောင်ပွင့်ရတော့ပြည်သူတွေဘက်မှပဲရှိမယ်လို့ကျွန်တော်လုံးဝမဟုတ်ချယုံကြည်ပါတယ်။အဆုံးသတ်ပုံတန်နည်းရတော့ခုနကျွန်တော်ပြောသလိုနိုင်ငံရေးရအဆုံးသတ်တာလည်းဖြစ်နေ။ဒါပေမဲ့အဲ့ဒီနိုင်ငံရေးဆိုတဲ့နေရာမှာခုနပြည်သူတွေတောင်းဆိုရတဲ့အချက်လူတွေလိုက်လျောမှဒီနိုင်ငံရေးဆွေးနွေးပွဲဖြစ်မှာ
အဲ့လိုမှမဖြစ်ရင်တော့လေစီးရကျွန်တော်တို့အဆုံးသတ်ပေးရမယ်အနေထားတရားကိုမုတ်ချရောက်လိမ့်မယ်အချိန်ကာလသာအာကာလတစ်ခုဖြတ်သန်းမယ်အနေထားသာရှိတော့လေလို့ကျွန်တော်တို့ယူဆပါတယ်ခင်ဟုတ်ကဲ့ဆရာဦးတန်းစိုးနိုင်ကျေးဇူးတင်ပါတယ်ဗမာပြည်မှာဖြစ်နေတဲ့ပြည်ပကိုင်းနဲ့ပတ်သက်ပြီးခုလိုအသေးစိတ်သုံးသပ်ဆွေးနွေးပေးတဲ့အတွက်ကျေးဇူးပါဆရာဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးတင်ပါ